အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ Knowledge Corridor Channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့ကျွန်တော်ကဓမ္မရာဇိကစီတီကြောက်စာရအရှင်တော်အာရှမှာအကြီးဆုံးအင်ပါယာဖြစ်ခဲ့တဲ့ပုဂံအင်ပါယာအကြောင်းကိုတင်ဆက်ပေးမှာဖြစ်ပါရစေ။ဓမ္မရာဇိကစီတီဟာဟွာစောရွာတင်မတိကြောင်းတိုင်နီးမှာရှိပါရစေ။ဇီတီတော်ရဲ့အလုဒ္ဒါယိကာကတော့နရပတိစီသူမင်း1184 1211ခုနှစ်ပဲဖြစ်ပါရစေ။တိဟုဘုရင်စီကနေပြီးတော့မြတ်စွာဘုရားရဲ့တေယဓာတ်တော်အစု30ကိုရွှေကျုံနဲ့အတူရတဲ့အခါမှာရလျင်ရခြင်းပဲဓမ္မရာဇိကဇီတီတီမဲ့ကြောက်ဖြာထပ်မှာထားပြီးတော့ထာပနာလိုက်ပါတယ်ကျက်4429ကျက်တီတီကိုရေဆက်သွန်းချလှူဒန်းဆက်လုပ်ခဲ့တာဖြစ်ပါတယ်ဇီတီတော်တီတဲ့အချိန်တစ်နှစ်လောက်ကြာခဲ့ပါတယ်အရှိတ်ဘက်ကူအတွင်းမှာကြောက်စာမှတ်တမ်းထားရှိခဲ့ပါတယ်ဓမ္မရာဇိကဇီရီတော်ကြီးဟာရွှေစည်းကုံဇီရီတော်နဲ့ပုံတံတူပါတယ်။ဒါပေမဲ့ထူကြတာကတော့ပနတ်အောက်ချေဟာစတူယန်ပုံအစားငါးမြောင်ပုံဖြစ်ပါတယ်။အဲ့ဒီအထက်မှာတော့ပစ္စယ30အတိဆောက်ထားပါတယ်။ပစ္စယအစင်းဆက်မှာ950ဆက်စင်းတုတ်ရုပ်ကြွအုပ်ချက်များကတ်ထားပါတယ်။အဲ့ဒီအထက်မှာတော့ခေါင်းလောင်းပုံတိဆောက်ပြီးရစ်ဖွဲ့ခပန်းတပိတ်မောက်ဖောင်းရစ်စသည်တို့တက်သွားတာဖြစ်ပါတယ်။စီတော်ကြီးရဲ့ငါးမျက်နှာမှာအာယုံခံအုပ်ကူငါးလုံးရှိပါတယ်။ဘဒ္ဒကဘာမှာပွင့်တော်မူပြီးတဲ့ကကုတံကောနာကုံကတ္တပဂေါရမပွင့်ရသောအရိမတယဖရာတို့ကိုရည်မှတ်ပြီးကျေးစင်းတူငါးစုသုံးလုပ်ပြီးတော့ကုငါးလုံးမှာပူဇော်ထားပါတယ်။အုပ်ကူငါးလုံးဟာလည်းတညီတဲ့တပုံစံနဲ့ဖြစ်ပါတယ်။အဲ့ဒီဂူတွေရဲ့ပနတ်ပုံဟာစတူယန်ပုံဖြစ်ပြီးအာယုံခံအထက်မှာပစ္စယကုန်းတော်တို့ပါရှိပါရယ်ဂူဖျားငါးခုစလုံးမှာပုံစံဆေးရနေရပကြီများရှိပါရယ်မင်းစားတွေလည်းရှိပါရယ်ဓမ္မရာဇိကဇီတီပုံကိုဇူလာမဏိလိုင်ကူဖျားအောက်ထက်ရောက်ဘက်မျက်နှာမှာရှိတဲ့ဆင်းရုပ်ကောင်းနေရာမှာတက်ကရေ669ခုကစတာလင်ကဘိုးဆရာဟာဓမ္မရာဇိကဇီတီပုံရေးဆွဲပူဇော်တယ်ဆိုတဲ့မင်းစားကိုလည်းတွေ့ရမှာဖြစ်ပါရယ်ယနေ့ခေတ်ကာလမှာပကံအင်ပါယာရဲ့အကျယ်ဝန်းကိုသမိုင်းဆရာတွေကသူတို့အလိုအတိုင်းဖော်ပြကြတဲ့အခါပကံအင်ပါယာရဲ့အကျယ်ဝန်းဟာပကံနဲ့အနီနာပတ်ချာလေလောက်သာဖော်ပြထားတာကိုမြင်တွေ့ရမှာဖြစ်ပြီးတော့မဟာပကံဟာအင်ပါယာမဟုတ်တာမန်မင်းဆက်အုပ်စိုးရာနေမြင်ငယ်တစ်ခုတည်းပဲရေးသားပြောဆိုနေကြတာပဲဖြစ်ပါတယ်အနော်ရထာလက်ထက်ကနေစပြီးနေရတီဟာပရိအထိနှစ်ပေါင်း268နှစ်ကြာတည်တံခဲ့တဲ့မဟာပကံအင်ပါယာကြီးဟာစက္ကန့်သူမင်းတို့ရဲ့အရေးချင်းပေါ်မူတည်ပြီးတော့ပိုင်နဲ့နဲ့ပဲတိုးပွားလာတာရုပ်ရောခဲ့တာတွေရှိခဲ့ပါတယ်။ဓမ္မရာဇိကဖရာကိုနရပတိစီသူမင်းကြီးနန်းတက်ပြီး22နှစ်အကြာတက်ဂရိ958ခုနှစ်မှာတည်တော်မူတာဖြစ်ပါတယ်။ခရစ်နှစ်အဖြစ် AD 1196ဖြစ်ပါတယ်။960ခုနှစ်မှာပြီးတယ်လို့ဆိုတာကြောင့်နှစ်နှစ်ကြာတည်ဆောက်ခဲ့ရတာဖြစ်ပါတယ်။ဖရာတည်ပြီးတဲ့နောက်မှာတော့ကျောက်စာရေးထိုးမှတ်တမ်းတင်ခဲ့တာဖြစ်ပါတယ်။အဲ့ဒီကျောက်စာမှာနရပတိစီသူမင်းဟာ၎င်းလက်ထက်နိုင်ငံတော်အကျယ်ဝန်းကိုရေးထိုးခဲ့ပါတယ်။ရေးထိုးထားတဲ့ကျောက်စာရပကံအင်ပါယာရဲ့တောင်ဘက်ကနေစပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျောက်စာရဲ့အစာကြောင်းရဲ့ခွန်မှာနိုင်ငံတော်ဤတောင်ဘက်နန္ဒမိတ်ကိုတဝဲတင်းသားဤတလင်ကျင်းမှစပြီးတော့အစုံတွင်လန်တကာတိုင်အောင်ရေးထိုးမှတ်တမ်းတင်ဖော်ပြထားပါတယ်။ယနေ့ခေတ်ခေါ်အင်ဒိုနီးရှားနိုင်ငံနန္ဒမိတ်အတွင်းမှာအင်ဒိုတို့ကဝါဝလန္တကလို့ခေါ်တဲ့အရက်ဒေတာတစ်ခုရှိပါတယ်။အဲ့ဒီဒေတာဟာအင်ဒိုနီးရှားနိုင်ငံဆူလာဝီစီပြည်နယ်အတွင်းမှာတည်ရှိတာဖြစ်ပါတယ်။အဲ့ဒီအရက်ကအမြင့်368မီတာရှိတယ်။တံတန်းကတောင်ဟာထင်ရှားတဲ့တောင်ဖြစ်ပါတယ်။နရပတိစီသူမင်းဟာတီတီဝီစီယယခုခေတ်အင်ဒိုနီးရှားမင်းရဲ့သားတော်ကိုရဟန်းခံပေးခဲ့တယ်လို့ယာဇဝင်မှတ်တမ်းရှိပါတယ်။ဒါဆိုရင်ပကံအင်ပါယာရဲ့တောင်ဘက်ကိုကြည့်မယ်ဆိုရင်အင်ဒိုနီးရှားတီကိုပိုင်တယ်ဆိုတဲ့သဘောကိုတက်ရောက်တာပဲဖြစ်ပါလိမ့်။ကျောက်စာမှာပါရှိတဲ့မြောက်ရက်ကိုဆက်ပြီးတော့ကြည့်ကြရအောင်ဗျာ။မြောက်ကားတကောင်းငဆောင်ချမ်းဥဆောက်စာဆိုပြီးတော့ပါရှိပါလိမ့်။ငဆောင်ချမ်းဆိုတာကစတာဖြစ်တဲ့အတွက်ငဆောင်ချမ်းကိုဥတည်ပြီးတော့စဉ်းစားမယ်ဆိုရင်ငဆောင်ချမ်းဟာကုပလိုင်ခန်းရဲ့အင်အားတန်းချီတဲ့တက်တွေတာလီမှာအခြေပြုပြီးမြန်မာအင်ပါယာရဲ့အချက်ချာပကံမင်းနေပြည်တော်ကိုကျူကျော်ဝင်ရောက်ရာဒေသဖြစ်ပါတယ်။မြန်မာတွေအနေနဲ့ရပ်ပေါင်းများစွာခုခံတိုက်ခိုက်ခဲ့ကြရတဲ့အရက်ဒေသလည်းဖြစ်ပါတယ်။အ
အဲ့ဒီအရာဒေတာအခုခါမှာတော့ယူနန်ပြည်နယ်အတွင်းမှာတည်ရှိပြီးတရုတ်ပိုင်းဖြစ်နေပြီဖြစ်ပါတယ်။အဲ့ဒီဒေတာကိုဘိုရှန်ဆိုပြီးတော့ဖော်ပြကြပါတယ်။မာကိုပိုလိုမှတ်တမ်းရကိုပလိုင်ခန့်ရဲ့အင်အား 12,000 ပါရှိတဲ့ရှေးပြတက်နဲ့မြန်မာတို့ရဲ့အင်အား 6,000 ပါတဲ့ရှေးပြတက်တို့တိုက်ခိုက်ခဲ့ရအရက်ငဆောင်ချမ်းခံတဲ့နဲ့ဝေးကွာတဲ့တောအုပ်အလေကကွင်းပြန်ရက်မှာဖြစ်တယ်လို့ရေးသားထားပါတယ်။ဒါကြောင့်ကြောက်စရာဆိုလို့ရှိရင်နရပတိလက်ထက်တိကိုငဆောင်ချမ်းဟာမြမပိုင်းတဲ့နယ်မြေဖြစ်ပါတယ်။ဒါအပြင်ဘရင်တော်လက်ထက်ဆက်ဆောင်ပနာဒေတာကိုမြမတက်တွေအခွန်တော်ကောက်တုံးကအဲ့ဒီဒေတာခံစော်ပွားတွေကမကျင်းတတ်တာကြောင့်တရုတ်ဘရင်ကိုမျက်နှလို့အားရအားကိုးတကြီးနဲ့မြမတက်တွေကိုတိုက်ခိုက်နှင်းထုတ်ဖို့တိုင်ကြားကြရလို့ဆိုပါတယ်။ဒါပေမဲ့လည်းတရုတ်ဘရင်ကပကံကောင်းစားနေချိန်ဖြစ်တာကြောင့်အဲ့ဒီနယ်မြေတွေကလည်းပကံပိုင်းနဲ့ဖြစ်တာကြောင့်ကောက်ပါစေလို့ခွင့်ပြုခဲ့ရတာဖြစ်ပါတယ်။တွက်စားကြည့်မယ်ဆိုရင်ဆက်ဆောင်ပနာဒေတာဟာကြောက်စာမှာပါတဲ့အုတ်ဆောက်စာလည်းဖြစ်နိုင်ပါတယ်။နရပတိစီသူမင်းလက်ထက်မဟာပကံပိုင်းနဲ့မြမနယ်မြေဟာအနည်းဆုံးယူနန်နဲ့သုံးပုံတပုံခန့်အထိကိုပါဝင်နေတယ်လို့မှတ်ယူရမှာဖြစ်ပါတယ်။ဓမ္မရာဇိကဖရာကြောက်စာပါအထောက်ထားရအခုတရုတ်နိုင်ငံယူနန်ပြည်နယ်အတွင်းကငဆောင်ချမ်းဒေသနယ်မြေအထိဟာနရပတိစီသူလက်ထက်မဟာပကံအင်ပါယာမြန်မာနိုင်ငံတော်ရဲ့မြောက်ဖက်ပိုင်းနဲ့နယ်နိမိတ်ဖြစ်တယ်ဆိုတာအမှန်ပဲဖြစ်ပါတယ်။အနောက်ဖက်နယ်နိမိတ်နဲ့ပတ်သက်ပြီးတော့ကြောက်စာမှာဖော်ပြတာကတော့အနောက်ကသစ္စဂိရိတောင်တောင်ထင်ရှားတယ်လို့သတ်မှတ်ရမယ်တောင်နှလုံးအမည်ကိုဆိုလိုတာဖြစ်ပါတယ်။ပြီးနောက်ပဋိကရာတိတ်ကဆရာလို့ဖော်ပြထားပါလေပဋိကရာကိုအချို့ကတရိပူရလို့သတ်မှတ်ကြပါတယ်အချို့ကဘင်္ဂလားဒေ့ရှ်ဒကာယိအရှိတောင်ဘက်ကမတူးဖော်ရသေးတဲ့ကုန်းနေရာဟာပဋိကရာတိုင်းပြည်နေရာဖြစ်တယ်လို့လည်းဆိုကြပြန်ပါတယ်ဒီနေရာမှာပဋိကရာဆိုတာတရိပူရဖြစ်နိုင်ကြောင်းယူဆနိုင်တဲ့အထောက်ထားတွေလည်းရှိပါတယ်တရိပူရဒေတာဟာဘင်္ဂလားနဲ့ကက်လျက်အိန္ဒိယအပိုင်းဖြစ်ပါတယ်တရိပူရဒေတာကနေလူတွေကိုမောဆိုပြီးတော့ဘင်္ဂလီတွေကခေါ်ကြပါတယ်သူတို့ခေါ်တဲ့မွန်ဆိုတာတွေဟာမြန်မာတွေဖြစ်တယ်လို့ဘင်္ဂလီသမိုင်းဆရာတွေကဆိုကြပြီးရွှေရောင်လွှမ်းခဲ့တဲ့ဗုဒ္ဓသာသနာထွန်းကားရာတိုင်းပြည်တစ်ခုဖြစ်ခဲ့တယ်လို့ဆိုပါတယ်ပကန်းကိုတာရက်တို့ဝင်တိုက်ပြီးနောက်တရိပူရကိုဆက်လက်အတိုက်ခံရကြောင်းနဲ့ဖရာပထိုနန်းတော်များအဖျက်စီးခံရကြောင်းမွန်တို့တရိပူရနေပြည်တော်ကနေထွက်ပြေးခဲ့ရအခုခါတောင်တန်းဒေသနေလူမျိုးများဖြစ်သွားပြီဖြစ်ကြောင်းဘင်္ဂလီသမိုင်းဆရာတွေရဲ့မောနဲ့ပတ်သက်တဲ့ရေးသားမှုတွေကိုရှာဖွေဖတ်ရှုနိုင်ပါတယ်။အဲ့ဒီကာလတရိပူရပဋိကရာမှာပကံလက်အောက်ခံမင်းတိုင်းပြည်ဒေသဖြစ်ပြီးမြောက်ဖက်ဝစီတိုင်းအတွင်းနယ်မြေတွေဖြစ်တယ်။အာတန်မနိပူရတို့ဟာလည်းပဋိကရာတိုင်းပြည်ရဲ့ပိုင်းနက်တွေဖြစ်နိုင်တာကြောင့်မြန်မာတို့ကဓာတ်ရိုက်ပိုင်ဆိုင်ခဲ့တယ်လို့မှတ်ယူနိုင်ပါတယ်။တိတ်ကဆရာကိုအခုဘင်္ဂလားဒေ့ရှ်ဂင်ဂါမြို့ဝမှာတည်ရှိတယ်လို့ဆိုကြပါတယ်။အရှိဘနဲ့နမိတ်ကိုဆက်ပြီးတော့လေ့လာရအောင်ဗျာအရှိတို့လားတော့နိုင်ငံကတော့တန်လွင်မြစ်အရှိဘအတိုင်းလို့ရေးထိုးထားပြီးတန်လွင်မြစ်ရဲ့အရှိဘမြစ်တိအရက်ဒေတာအထိပိုင်းနဲ့နဲ့ပဲရှိခဲ့ကြအောင်ရှေ့ကဖော်ပြခဲ့တဲ့တောင်မြောက်အနောက်အရက်ဒေတာတွေလို့မပါခဲ့ပါဘူးတန်လွင်မြစ်အရှိဘအတိုင်းဆိုပြီးတော့ဖော်ပြထားတာကြောင့်တန်လွင်မြစ်အထိသာလို့ပဲသတ်မှတ်ရမှာမဟုတ်ပြန်ပါဘူးအရှိဘအတိုင်းလို့ဆိုလိုတာကြောင့်တန်လွင်မြစ်ရဲ့အရှိဘဘလောက်ဝေဝေအထိကိုမဟာဗကံအင်ပါယာမြန်မာနိုင်ငံတော်ပိုင်နဲ့ဖြစ်တရှိခဲ့ကြအောင်စူးစမ်းရန်လိုအပ်လာတာဖြစ်ပါတယ်အဲ့ဒီအချိန်ကာလအရှိတောင်အာရှတွင်ဒါမကကဘာရရမှာကြော်ကြားထင်ရှားတာကအနော်ထလက်ထက်ကနေစပြီးကျွမ်းတို့ကိုအောင်နိုင်ခဲ့တဲ့မဟာဗကံအင်ပါယာပဲဖြစ်ပါတယ်အင်အားကြီးတဲ့ကျွမ်းတို့ကြာဆုံးပြီးနောက်ဒေသတစ်ခုလုံးအနော်ရထားရဲ့ဗကံအင်ပါယာပိုင်နဲ့များဖြစ်သွားကြတာဖြစ်တာကြောင့်အရှိယကဒေတာကံမင်းတွေကလည်းပကံလက်အောက်ခံဖြစ်သွားရတာဖြစ်ပါလေ။ဒါပေမဲ့အနောယထာကနေနယပတိစီသူအထိနှစ်ပေါင်း180ဝန်းကျင်ကာလအတွင်းမှာအခြေအနေဖြစ်ကြောင်းအမျိုးမျိုးကြောင့်နေမြေချုပ်ကိုလက်လွတ်လိုက်ရတာတွေလည်းရှိနိုင်ပါလေ။နယပတိစီသူလက်ထက်မှာအရှိဘခစ်ပြိုင်မင်းကအန်ကာမင်းအဖြစ်တွိပုဝနာဒိတိယမင်းအုပ်စိုးနေကြောင်းတွေ့ရှိရပါလေ။ခမာဒေတာမင်းတွေထဲမှာဒီမင်းတပါးတည်းပဲမြန်မာတွေတို့ဘွဲ့အမျိုးကိုခံယူသူဖြစ်ခဲ့တာဖြစ်ပါလိမ့်ဒီမင်းဟာဘီအန်တန်တောင်ပိုင်းကျွမ်းလည်းမဟုတ်မြောက်ပိုင်းဒိုင်ဘီယာလည်းမဟုတ်ကမ်ဘောဒီးယားခမာလည်းမဟုတ်တိုင်ရှန်လည်းမဟုတ်မူပဲမန်ဒရင်တရုတ်လူမျိုးဖြစ်တယ်လို့ဖော်ပြကြပါတယ်အ
အဲ့ဒီမင်းအန်ကားမှာဘယင်လုံနေခြင်းဘယင်နဲ့တောင်ပိုင်းမှာကျွမ်းတို့ကအင်အားစုစည်းနေပြီးဝင်ရောက်တိုက်ခိုက်ကြတယ်လို့ဆိုပါတယ်ဒီချက်ကိုကြည့်မယ်ဆိုရင်အဲ့ဒီချိန်ကခမာအင်ပါယာဖြစ်မလာသေးပဲသူတလူငါတမင်းတိုင်းပြည်ပြူပြီးတော့စစ်ခင်းနေကြသေးတာပဲဖြစ်ပါတယ်အေဒီ1166မှာနန်းတက်တဲ့တိဘူဝနာဒီတရားဝရမန်မင်းဟာနန်းသက်17နှစ်ကြာအေဒီ1189အရောက်မှာတော့ကျွမ်းဘယင်ဇေယအိန္ဒြဝရမန်ရဲ့ကျူးကျော်တိုက်ခိုက်ခြင်းကိုခံခဲ့ရတာဖြစ်ပါတယ်လေးနှစ်ကြာတိုက်ခိုက်ပြီးနောက်ဘယင်အသက်ခံရပြီးအန်ကာကိုကျွမ်းတို့ထိနှက်ဆိုက်ထုတ်လိုက်တာဖြစ်ပါတယ်အေဒီ1181မှာဇေယဝရမန်ခွန်ဟာအန်ကာဘယင်ဖြစ်လာပြီးအနီးနားနယ်ပယ်ဒေသတွေကိုတိုက်ခိုက်သိမ်းယူခဲ့ပြီးအင်အားစုစည်းခဲ့တာဖြစ်ပါတယ်အေဒီကာလမလာယူလက်အောက်ခံနယ်မြေဖြစ်တဲ့ကမ်ဘောဒီးယားနယ်မြေအတွင်းကဘက်တဘန်းကိုတိုက်ခိုက်သိမ်းပိုက်ပြီးနောက်ပိုင်းမှာမဲကောင်မြေဝန်ဒေသကိုထိန်းချုပ်လာနိုင်ခဲ့ပါတယ်ဒီထောက်ထားတွေကအရှိတောင်အာရှဒေသအတွင်းအင်အားကြီးမဟာပကံအင်ပါယာကိုရာဘီစီသူလက်ထက်ထိရှင်ပြနိုင်တဲ့အခြားသောအင်ပါယာဖြစ်တရှိမနေသေးဘူးဆိုတာသိသာပါတယ်အဲ့ဒီ1181မှာဇယဝရမန်နန်းတက်ပြီးဘက်တဘန်းကိုမလာယူလက်အောက်ကနေတိုက်ခိုက်ရယူသိမ်းပိုက်တာကိုထောက်ဆားလို့ရှိရင်နယာဘရီစီသူလက်ထက်ဓမ္မရာဇီကဖျားတီချင်းအေဒီ1169ကာလအထိမလာယူဟာပကံအင်ပါယာလက်အောက်မှာရှိနေတာဖြစ်တယ်လို့မလာယူလက်အောက်ခံဘက်တဘန်ဒေတာဟာလည်းပကံပိုင်းနဲ့ဖြစ်တယ်လို့ယူဆမှာဖြစ်ပါတယ်အေဒီ1189မှာတရီဘူဝနာဒီတယာဝရမန်မင်းကိုကျန်းတို့ဝန်တိုက်စဉ်ဘသူကူညီမမရဘဲဆရှုံးသွားရတာကိုထောက်ဆမယ်ဆိုလို့ရှိရင်အန်ကာဒေတာနယာဘရီစီသူလက်ထက်ပကံအပယာလောက်ခံဒေတာမဖြစ်နိုင်တော့ဘူးလို့သတ်မှတ်ရမှာဖြစ်ပါတယ်။စုခိုတိုင်းမှာ AD 1238မှာခမာတို့လက်အောက်တွင်စတင်တီထောင်အစပြုခဲ့တာကြောင့်နယပရိစီသူလက်ထက်ရိုးရရတွေကိုထည့်ပြောရမှာမဟုတ်ပါဘူး။ခမာအင်ပါယာလည်း AD 1181နောက်ပိုင်းကနေအစပြုရတာကြောင့် AD 1169နဲ့ AD 1181ဂျာကာလအန်ကာဒေတာအနောက်ဘက်ခြမ်းမလာယူနယ်မြေဘက်တဘန်အထိဟာနယပရိစီသူလက်ထက်မဟာပကံအင်ပါယာပိုင်းနဲ့ဖြစ်တယ်လို့မှတ်ယူနိုင်ပါတယ်။ပိုနဂါနဲ့ဖန်ရန်ကြောက်စာတွေကဒဝေဘက်ကလာတဲ့ပကံတက်တွေကိုအန်ကာမင်းခုခံတိုက်ခိုက်အောင်မြင်နိုင်ခဲ့တယ်လို့ဆိုတာကြောင့်အဲ့ဒီကာလဟာပကံမင်းဆက်ရဲ့50ဆက်မြောက်မင်းကြဆော်မင်းလက်ထက်ဖြစ်နေပြီဖြစ်တာကြောင့်ပကံအင်ပါယာပြိုကွဲတော့မဲ့အချိန်ကိုရောက်နေပြီဖြစ်ပါတယ်။မိကုံချိုးရမယ်ဆိုရင်ပကံအင်ပါယာဟာတည်တည်ကိုယ်ကိုယ်မဟုတ်ခဲ့တယ်လို့စစ်ဒီအင်အားဟာလည်းနည်းနည်းပါးပါမဟုတ်ခဲ့ပြန်ပါဘူးအနော်ထာမင်းကြီးလက်ထက်ကလေးကတိမ်ပြူမျိုးတောင်ပြူမျိုးထောင်ပြူမျိုးရာပြူမျိုးဆိုပြီးစစ်ဒီအင်အားတတ်မှတ်ပြီးစူးစောင်းထားခဲ့တာဖြစ်ပါတယ်ဓမ္မရာဇကကြောက်စာရနိုင်ငံတော်ကာကွယ်ရေးအရန်အင်အားစစ်ဒီဟာတသိန်းထက်ရှိနိုင်ပြီးရှစ်တန်းသွားစစ်ဒီဟာကနန်းခုနှစ်လုံးဖော်ပြတာကြောင့်တသန်းခွဲထိကိုဖြစ်နိုင်ပါတယ်ဒါကြောင့်နေရာပြည်စီသူမင်းလက်ထက်မှာမဟာပကံရဲ့စစ်အင်အားအနည်းဆုံးနှစ်တန်းခွဲရှိနိုင်တယ်လို့သတ်မှတ်ရမှာဖြစ်ပါတယ်။အဆုံးထိကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးထူးတင်ပါတယ်။နောက်လဲဗုဒ္ဓရာရစရာတွေကိုရှားဖွေတင်ဆက်အောင်ပါမို့စောင့်မျှော်ကြည့်ရှုအားပေးကြပါအောင်ခင်ဗျာ။